ပြောင်းနေတော့ကြိုက်ခဲ့တဲ့ရိုင်းတွေပဲချွေးထွက်ညာချင်းကြောင့်ရင်းနှီးတဆဆုံးရှုံးမှုများကိုပြန်လည်ဖြစ်တင်ပြီးတော့အကောင်းဆုံးရိုင်းတီပထမအကြော်အင်ကွင်းပွဲစဉ်တုန်းကသုံးခုပြတ်ရှုံးနိုင်ထားခဲ့တာကြောင့်ဘလို့မှပြန်မလာနိုင်တော့ဘူးလို့ယူဆခဲ့ကြတဲ့ဂျိုဗက်တက်အသင်းဟာရီယယ်မက်ဒရစ်ရဲ့ကွင်းမှာမထင်မှတ်တာတွေလုပ်ပြပြီးသုံးခုပြတ်ပြန်လည်ဦးဆောင်နိုင်ခဲ့ပေမ
တော့အင်ရှင်ရီယက်ကပြန်လည်ဖိအားပေးကစားခဲ့ပြီးဂိုးသွင်းခွင့်အချို့ရရှိခဲ့ပေမဲ့ဘူဖွန်အကောင်းဆုံးကာကွယ်နေလို့ရီယက်ကိုမရရှိခဲ့ပါဘူး။ဂျိုဗက်ဒက်အသင်းကလည်းရီယက်ကိုတောင်ပံတိုက်စစ်တွေနဲ့ချိန်ချောက်နေခဲ့ပြီးပွဲချိန်38မိနစ်မှာတော့ဒုတိယဂိုးထပ်မံရရှိခဲ့ပါတယ်။လက်စတိုင်နာရဲ့ဖြတ်တင်ပုံကနေမက်ဆူကစ်ကပဲခေါင်းတိုက်သွင်းယူခဲ့တာဖြစ်ပါတယ်။အဲဒီနောက်မှာရီယက်အသင်းဖိအားဝင်သွားခဲ့ပြီးအမားအယွင်းနေလည်းအများပြားရှိခဲ့ပါတယ်။ဒုတိယပိုင်းမှာရီယယ်နီပြစီတန်းကဂရော့ဘေးနဲ့ကက်စမီရိုတို့ကိုထုတ်ပြီးအဆန်စီယိုနဲ့လူကတ်စ်ဗက်စကွတ်တို့ကိုထဲသွင်းကအပြောင်းလဲပြုလုပ်ခဲ့ပြီးကစားပုံလည်းအနည်းငယ်တက်လာခဲ့ပါတယ်။ဒါပေမဲ့ဂျူဗင်နဲ့အသင်းကပဲမထင်မှတ်ပဲပွဲကစားချိန်61မိနစ်မှာတတိယဦးဆောင်ဂိုးရရှိသွားခဲ့ပါတယ်။ဒေါက်ကလက်ကော့စတာရဲ့ဖြတ်တင်ပွဲကိုရီယယ်ဂိုးသမားနာဗက်စ်ဖန်စီယာမှမသေးသက်ပဲအန်ထွက်လာတဲ့ဘောလုံးကနေမက်ဒရီဒီကသွင်းယူပေးခဲ့တာပါ။အဲဒီနောက်ပိုင်းရီယယ်အသင်းဂိုးတစ်ခုရရှိဖို့အသေးအတန်စူးစမ်းခဲ့ပေမဲ့ဂျူဗင်နဲ့ခန်စစ်ကစနစ်တကျရှင်းထုတ်နေခဲ့တာကြောင့်အကူမရခဲ့ပါဘူး။ဒါပေမဲ့ပွဲပြီးကန်ဒီနာချင်းအချိန်ပိုမှာတော့လူကတ်စ်ဗက်စကွတ်ရဲ့ဂိုးသင်းမှုစူးစမ်းမှုကိုဘီနာဒီယာတာစီယာကနေဂျူဗင်တက်အသင်းပနတီပေးခဲ့ရပါတယ်။ဒီပနတီပေးခဲ့ရတဲ့ပတ်သက်ပြီးထိုင်းလူကြီးကိုတွန်းတိုက်ကန့်ကွက်ခဲ့တဲ့ဘူဖွန်လည်းအနီးကပ်အပြခံခဲ့ရပြီးရှက်စနီဝင်ဖမ်းခဲ့ရပါတယ်။အနီးပြကွက်တွေအရာတော့ဘီနာဒီယာရဲ့တာစီမှုဟာဘောလုံးကိုမထိခဲ့ပဲပနတီပေးရမယ့်အနေအထားမှာရှိနေခဲ့ပါတယ်။ဒီပနတီကိုဂျူဗင်တက်နဲ့တွေ့တိုင်းဂိုးမျိုးလေးရှိတဲ့ရိုနယ်ဒိုကသွင်းယူပြီးရီယယ်အသင်းကိုဆီမီဖိုင်နယ်တက်ရောက်စေခဲ့ပါတယ်။ပထမအကြိမ်ကဆီဗီလာကိုအဝေးခွင့်မှာနှစ်ဂိုးတစ်ခုနဲ့အနံ့ယူထားတဲ့ဘိုင်ယန်မြူးနဲ့အသင်းကလည်းအင်ခွင့်မှာထိန်းကစားသွားပြီးဂိုးမရှိတရေရလက်နဲ့ဆီမီဖိုင်နယ်ကိုတက်ရောက်သွားခဲ့ပါတယ်။